အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ရိုးအခန်း1ရဲ့ lesson 23ပဲဖြစ်ပါတယ်ဆရာတို့ပု္ပ္ပစာနံပါတ်2ကိုဆက်လက်လေ့လာလိုက်ရအောင်ပါပု္ပ္ပစာနံပါတ်2မှာအောက်ပါတို့ကိုရှင်းပါလို့ပြောထားပါတယ်နံပါတ်ကကြီး5/6 minus -1/6 လို့ပေးထားပါတယ်ပထမဂိမ်းဤတန်ဖိုးသည်5/6ပါလက္ခဏာဖြည့်ရှင်းပါမယ် minus မြောက်ရင် plus ပါဆရာတို့ဒီမှာ plus လေးရေးပေးထားပါတယ်နောက်ဂိမ်းတန်ဖိုးသည်1/6ပါအပိုင်းကိန်းနှစ်ခုပေါင်းခြင်းရင်ပိုင်းကြီး2မှာပေါင်းလို့နှုတ်လို့ရမှာပဲဖြစ်ပါတယ်ဘုံပိုင်းကြီး2ပါတယ်10ပါ5 + 1ပေါင်းလိုက်တော့10ပဲဖြစ်ပါတယ်10/6ဖြည့်ရှင်းဆရာတို့တန်ဖိုးသည်1ပါနံပါတ်ခါခွေ -5 - -1/3 လို့ပေးထားပါတယ်ပထမဂိမ်းဤတန်ဖိုးသည် -5 ပါလက္ခဏာသတ်မှတ်ချက်ဖြည့်ရှင်းပါမယ် minus မြောက်ရင် plus ပဲဖြစ်ပါတယ်နောက်ဂိမ်းတန်ဖိုးသည်1/3ပါအပိုင်းဂိမ်းတွေကိုပေါင်းသည်ဖြစ်စေနှုတ်သည်ဖြစ်စေပိုင်းကြီး2မှာပေါင်းလို့နှုတ်လို့ရမှာပဲဖြစ်ပါတယ်ဆရာပုံပိုင်းကြီးထွီးထားပါမယ်ပိုင်းကြီးကိုထွီးနဲ့မြောက်ရင်ပိုင်းဝေကိုလည်းထွီးနဲ့မြောက်ပါတယ်ထွီးနဲ့ -5 နဲ့မြောက်လို့ရရှိလာသောတန်ဖိုးသည်-15ပါလက္ခဏာက plus ပါနောက်ဂိမ်းတန်ဖိုးသည်1ပါဖြည့်ရှင်းလိုက်ပါမယ်ရရှိလာသောတန်ဖိုးသည်-40/3ပဲဖြစ်ပါတယ်ဒါသည်ဆရာတို့က improper fraction ပါဒါကို miss နံပါတ်ကိန်းရောပြောင်းပါမယ်လက္ခဏာက minus ပါ3လေးလီ12ပါအကျွင်းသည်2ပဲဖြစ်ပါတယ်2/3ပါရရှိလာသောတန်ဖိုးကိုပြောပါဆိုရင်-4 2/3ပဲဖြစ်ပါတယ်နံပါတ်ကငယ် -4.5 -8 လို့ပေးထားပါတယ်ရှေ့ဂိမ်းတန်ဖိုးသည်-4.5 ပါဒီမှာသူက plus လေးထည့်ပေးထားပါတယ်ဒါဆိုရင်လက္ခဏာ plus ကိုပုံထုတ်ခြင်းပါနောက်ဂိမ်းတန်ဖိုးယူတဲ့အခါမှာ minus ကိုယူပေးရမှာပဲဖြစ်ပါတယ်ဒသမဂိမ်းနဲ့အပြည့်ဂိမ်းနဲ့ပေါင်းမှာပဲဖြစ်ပါတယ်ဒသမဂိမ်းတွေကိုပေါင်းသည်ဖြစ်စေနှုတ်သည်ဖြစ်စေနေရာလိုက်တန်ဖိုးချင်းပေါင်းပြီးနှုတ်ပေးရတာပဲဖြစ်ပါတယ်ပထမဂိမ်းဤလက္ခဏာသည် minus ပါဒုတိယဂိမ်းဤလက္ခဏာသည် minus ပါလက္ခဏာတူရင်ဆရာတို့ပေါင်းပေးရမှာပဲဖြစ်ပါတယ် -4.5 နဲ့ -8 နဲ့ကိုပေါင်းမှာပဲဖြစ်ပါတယ်ပေါင်းလိုက်ပါမယ်5ပါဒသမအရှိတိုင်းမှာ8လေးပေါင်းရင်12ပါတူတဲ့လက္ခဏာသည် minus ပါရရှိလာသောတန်ဖိုးသည် -12.5 ပဲဖြစ်ပါတယ်နံပါတ်ကကြီး3.2 - 4/1/5 လို့ပေးထားပါတယ် decimal ကို fraction ပြောင်းတွက်လေရပါတယ်သို့မဟုတ် fraction ကိုဆရာတို့က decimal ပြောင်းတွက်လေရပါတယ်ဆရာကတော့ decimal နဲ့ပဲအဖြေထုတ်ပေးပါမယ်ပထမဂိမ်းဤတန်ဖိုးသည် 3.2 ပါလက္ခဏာသည် plus ကိုပုံထုတ်ခြင်းမှာဒါဆိုရင်ဆရာတို့က minus ထည့်ပေးရပါမယ်နောက်ဂိမ်းတန်ဖိုးသည် 4/1/5 ပါဒါကိုဆရာတို့က improper fraction အပိုင်းဂိမ်း2ပြောင်းပါမယ်4 5လီ20 1ပေါင်းတော့21ပါ 21/5 ပဲဖြစ်ပါတယ်ဒသမဂိမ်းပြောင်းလဲပါမယ်ဒသမဂိမ်းပြောင်းလဲခြင်းရင်21ကိုတီးပြီး5နဲ့စားပါမယ်5 4လီ20ပါတစ်ကျွင်းပါတယ်ဒသမထိုး3ညာတိုးပါ5 2လီ30ပဲဖြစ်ပါတယ် -4/1/5 ကို decimal ပြောင်းလို့ရရှိလာသောတန်ဖိုးသည် -4.2 ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်ပထမဂိမ်းဤတန်ဖိုးသည် +3.2 ပါဒုတိယဂိမ်းဤတန်ဖိုးသည် -4.2 ပဲဖြစ်ပါတယ်လက္ခဏာမတူရင်ဆရာတို့နှုတ်ပေးရမှာပဲဖြစ်ပါတယ်2နှုတ်တော့0ပါဒသမအရှိတိုင်းပါ-4တွေက +3ကိုနှုတ်ရင်-1ပဲဖြစ်ပါတယ်decimal နောက်က0မထည့်လေရပါတယ်ရရှိလာသောတန်ဖိုးကိုပြောပါဆိုရင်-1ပဲဖြစ်ပါတယ်နံပါတ်က -73.4 -100.6 လို့ပေးထားပါတယ်ဒသမဂိမ်းနှစ်ခုပေးထားတာပါပထမဂိမ်းဤတန်ဖိုးသည် -73.4 ပဲဖြစ်ပါတယ်လက္ခဏာသတ်မှတ်ချက်ဖြည့်ရှင်းပါမယ် minus မြောက်ရင် plus ပါဒီမှာဆရာတို့ plus လေးရေးပြီးသားပါနောက်ဂိမ်းတန်ဖိုးသည် 100.6 ပဲဖြစ်ပါတယ်လက္ခဏာတူလားကြည့်တဲ့အခါမှာလက္ခဏာမတူပါဘူးဒါဆိုရင်ဆရာတို့ကများနေနှုတ်ပါမယ် 100.6 ထဲကနေပြီးတော့ -73.4 ကိုနှုတ်ပေးမှာပဲဖြစ်ပါတယ်ဒသမဂိမ်းတွေကိုပေါင်းသည်ဖြစ်စေနှုတ်သည်ဖြစ်စေနေရာလိုက်တန်ဖိုးချင်းပေါင်းပြီးနှုတ်ပေးရတာပဲဖြစ်ပါတယ်64နှုတ်ရင်2ပါဒသမအရှိတိုင်းပါ3မနှုတ်လောက်ခွန်ပါ8တစ်ပေးပါတယ်8ဖြစ်သွားပါပြီ8မနှုတ်လောက်2ပါ8တစ်ပေးပါတယ်0ပါရရှိလာသောတန်ဖိုးသည်27.2 ပါ plus minus plus ကများသည့်အတွက်အဖြေမှာ plus နဲ့ထွက်ပါတယ်တန်ဖိုးကိုပြောပါဆိုရင်27.2 ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့ပု္ပ္ပစာနံပါတ်2ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ